အဲ့တော့ကျွန်တော်တို့ administrator account နဲ့ကျွန်တော်ဝင်ပြီးတော့ administrator account နဲ့ okay အဲ့ဒီတော့ကျွန်တော်တို့ browser profile folder ကိုကျွန်တော်နာမည်ချင်းလိုက်မယ်เนาะadministrator account ထဲမှာပါ administrator account ထဲမှာပါ okay ဟုတ်ပြီအဲ့တော့ cd ကချိန်တာကကျွန်တော် folder name တွေ rename ပေးတာ နဲ့အတူတူပါပဲချိန်နေရတော့เนาะကွဲပြားခြားနားမှုလုံးဝမရှိသေးပါ okay เนาะဒီတဲ့အားတွေကိုကျွန်တော်ချိန်တော့ပါမယ်ဒီ folder ကိုကျွန်တော်ကခုနတော့က login နာမည်မှာပေးတဲ့အတိုင်းပဲဥစုမှုပဲထားတော့မယ် P ကိုဖြုတ်လိုက်ပြီ okay ချိန်နေပြီပါမလွဲပါစေနဲ့ okay ဒါရိုးရှင်းချင်းပါ folder ကို rename ပြီးသလိုပါပဲ okay သို့တော်ညာလဲကျွန်တော်တို့ဒီပုံစံတိုင်းတွားပြီးတော့ချိန်ပြီးတော့ရာပြီးဆိုပြီးတော့ဝင်လိုက်မယ်ပြန်ပြီးတော့ sign out ထွက်မယ်ဆိုပြီးတော့လောက်မယ်ဆိုရင်ပြန်ဝင်မယ်ဆိုရင်ကျွန်တော်တို့ကမူရင်းကိုယ့်ရဲ့မူရင်း profile ကိုမရောက်ပေးနဲ့ကျွန်တော်တို့က temporary profile နဲ့အတူတူတက်လာပါလိမ့်မယ်နော်အဲ့ဒီအတွက်ကိုအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့က registry ထဲမှာပြင်ဖို့လဲလိုပါသေးတယ် registry ထဲက profile image patch ဆိုတဲ့လမ်းကြောင်းလေးမှာပြင်ပေးရပါမယ်မဖြစ်မနေကိုပြင်ပေးရမှာအဲ့ဒီမပြင်မဲ့နဲ့ဒီကောင်လေး folder name လေးပဲချိန်ပြီးတော့ပြန် sign out ထွက်ပြီးတော့ sign in ဝင်လိုက်မယ် temporary profile နဲ့ထွက်လာပါလိမ့်မယ်အဲ့ဒီကောင်ကိုကျွန်တော် video chapter ပြီးမှထည့်ပြပါမယ်နော် okay video chapter ပြီးထည့်ပြမယ်ဒါတောက်လျှောက်ကျွန်တော်သွားပါမယ်နော် okay